အရင်တော့လိုကိစ္စအင်တာဗျူးမှာမပဲပါမပြောခဲ့ဘူးဒါပေမဲ့ခုနောက်ဆုံးမုံဖေးလို့မှတင်ထားဆိုမခံစားနိုင်တော့တဲ့အချိန်မှာတော့ထုတ်ပြောခဲ့ရပေါ့နော်အဲ့ရောကက်စင်တကူဝင်တယ်အဲတဘောကြရယ်ပေါ့နော်မင်းသမီးတင်မယ်ပေါ့သူတို့ production ရတယ်အဲဆိုတော့ okay ရိုက်မယ်ပေါ့ဆိုတော့သူအမျိုးသမီးနဲ့လည်းခင်တယ်ခင်တော့အဲ့ရနေမှာသူကနောက်ပိုင်းတော့ဆိုမုံသွားစားမယ်ဂျန်နသားစားမယ်လို့ sponsor ပေးထားပေးမယ်ပေါ့နော်နမေအစားသူစိတ်ကြိုက်ပြောင်းပေါ့အဲ့လိုမျိုးတွေအဲပြောလာရဲ့ဒီမှာအမရဲ့မုံကလေဟိုဒီလုံးမတော့ရရင်တော့ဟိုလုံးပြအလုံးမရှိဘူးစင်းရဲသွားတဲ့အထဲမှာဆိုတော့မပါပါဘူးအမရဲ့အိမ်မှာအလုံးဒီလုံးမတော့ပဲနမဲလေးပြန်သွားရင်အိမ်မှာနေတော့မရွေးကြွေးထားနိုင်တယ်အဲ့ဒီအတွက်မုံကတောက်လျှောက်နမဲဆိုကြီးပါလာမယ်အလုံးကြီးကိုမလုံးချင်ဘူးဆိုပြီးတော့ casting မှာအရွေးခံထားပြီးသား second league နေရာကနေအရွေးခံထားပြီးသားနေရာကနေအဲသူအဲ့လိုမျိုးကန်းလန်းနေပဲထားပါတော့သူကန်းလန်းလာရဲ့ဟာကိုလက်မခံလို့ဆိုပြီးတော့တဲ့ဖြုတ်ချပလိုက်တယ်မဟုတ်ဖြုတ်ချလိုက်တယ်ဆိုတာကလည်းစင်းမောင်း130ကျော်လောက်ပါရဲ့နေရာကနေ70စင်းလား70စင်းလားပဲမသိဘူးပါတဲ့အရေးတငယ်ချင်းတောင်အရေးမပါတဲ့တငယ်ချင်းနေရာကိုဖြုတ်ချပလိုက်တာအဲ့ဒါကလည်း shooting ရိုက်ကွင်းကိုပထမဆုံးရောက်တဲ့နေ့မှသိတာအဓိကကတော့စိတ်ပေါ့အဲ့ဆိုဒီအမရဲ့မုံဒီလောကရဲ့မှာမုံတကယ်ကြိုးစားခဲ့တယ်နမပြတ်လုံးဝမရှိခဲ့ဘူးဟိုဟိုအလုံးတစ်ခုလုံးရင်လည်းစေတနာအပြည့်နဲ့လုပ်တယ်ဒါပေမဲ့ဟိုကြည့်ရထားတာကတော့ကိုကကိုနမောနမဲ့လေးရရှာပေါ့နော်ဟိုအဲ့တော့အဓိကမဖြစ်သွားလဲဆိုတော့အဓိကလိုင်းမှာဖြစ်သွားတော့အော်ဒါတွေလုံးဝဖြစ်တော့မှာလားဆိုပြီးတော့စိတ်သက်ကြပါတော့အဓိကကတော့ဓာတ်ထဲမှာတော့စိတ်သက်ပိုင်းဆိုင်ရပေါ့အများကြီးဟိုတော့အားတင်းခဲ့ရတာပေါ့နော်အင်အားရှင်အောင်ဒါပေမဲ့โอ้နောက်ထပ်တစ်ခွာကြလဲဟောငါလှနေအလုပ်တွေရလာမှာပဲဆိုပြီးတော့မုံကဝိတ်ဘလောက်ရှော့ရှော့အရင်သေးသွားတဲ့ထဲမှာမပါအောင်လीဆိုတော့ငါလှနေအလုပ်တွေရလာမှာပဲဆိုပြီးတော့ဝိတ်တွေရှော့ရဟိုတလောကအဆိုင်ယောဂလည်းဖြစ်ပြီးသွားပြီဆိုတော့တောက်ချောက်ကိုလှအောင်နေရကောလဂျင်နေလဲတောက်တယ်ဝင်းဝင်းသာမရှိရနော်အိမ်ကနေတောက်ချောက်လက်ဖြန်တောင်းတယ်မမေသမီးဒီလိုလှအောင်သမီးဒီလိုဒါရက်ဖုတ်တေးစားအောင်မယ်ကောလဂျင်နေတောက်အောင်မယ်ဆိုပြီးတော့တောက်ချောက်ကိုပြည့်ပြည့်စုံစုံနေတယ်ဒါပေမဲ့လည်းအနောက်ဖုန်းတော့စိတ်သက်ကြွားသွားတဲ့အချိန်မှာရောက်တော့ရောက်သွားပြီပုံမှန်ရဲ့ဟုတ်အမှုပညာနဲ့ပတ်သက်ပြီးတော့မရှိတော့ဘူးဘာလို့လဲဆိုတော့မုံခုလက်ရှိနေနေရဲ့အိမ်ကနောက်ထပ်လေးလနေစာချုပ်ပြည်ပြီပြည်ပြီဆိုတာကလည်းဟိုအတော်ရောဘာအရောအိမ်တွေရောရှိရဲပုံမှန်အတော်ရောနေတော့နေနေရတယ်ဒါပေမဲ့အခုကဟိုကိုယ့်ကိုခွေးလေးလက်မွေးထားပါညာလေးကျော်လူကြီးကိုနောက်ပြန်မပေးချင်တော့ဘူးပေါ့နော်မပေးချင်တော့အတော်ရောအိမ်လည်းသာမနေတော့ဘူးမနေတော့ပဲနဲ့နောက်ထပ်လေးလနေလို့အိမ်စာချုပ်ပြည်လို့ကိုယ့်ကိုစာချုပ်ချုပ်နိုင်တဲ့ရေးချင်းရှိရင်ရှိမရှိဘူးဆိုရင်ဒုပညာအလောက်ကနေလုံးဝနားလိုက်ပြီးတော့မန္တလေးပဲပြန်တော့မယ်ဆိုပြီးပဲအတွေ့တစ်ခုပဲရှိရောပဲ plan မရှိရောဘူးဆိုစိတ်သက်ကအရင်ကြရဲ့အထိဖြစ်သွားတာပေါ့မန္တလေးမှာရောဒီလောက်လုံးမျိုးပြန်ပြီးတော့ပြည်ပြီးလုပ်ဖြစ်လားတော့ဟုတ်ကိုယ်ကိုယ်တိုင်စီးပွားရေးလုပ်ငန်းမိဘလုပ်ငန်းကိုလည်းဝင်တော့ကူညီပြစ်မှာပေါ့နော်ကူညီပြစ်မယ်ဒါပေမဲ့ဟိုကိုကိုကတော့အကိုကတော့သူဒီမုံသားတကယ်လို့ပြန်လာခဲ့ရင်လုပ်ချင်တဲ့အလုပ်ကိုသူရင်းကြီးထုတ်ပေးမယ်သူကိုယ်တိုင်သူလည်းတူတူလိုက်ပြီးဥဆောင်ပြီးလုပ်ပေးမယ်လို့တော့ပြောတယ်ပေါ့နော်အဲ့ဒါကတော့နောက်ဖြစ်လာမယ်အပိုင်းပါဒါပေမဲ့အခုဟိုပြန်မယ်သာပြောထားရမယ်ပြန်ကျင်သေးဘူးလေမာရဲ့6နှစ်လုံးကိုစူးစမ်းခဲ့တာကိုကိုတည်တာကိုဟိုတိုင်မင်ဘက်ကတော့ရှိရပေါ့ရှိရဆိုတာမုံကအမြဲတမ်းဖယ်တော့မှယူစားထားရင်ဟိုဖတ်ထားတဲ့သူပဲမှမပါဘူးအမုံကောင်လေးကိုအမြဲတမ်းတိုင်မင်နဲ့သူလည်းအမြဲအားပေးရဒါပေမဲ့အပေရို့ကိုတော့အရင်မပြောပြဘောက်လဲဆိုတော့ကိုလေးကိုအစင်မပြေချောင်းပြောလိုက်ရင်တို့ကသမီးဘာလို့လဲဘာသုံးမလဲဆိုပတ်စံပေးကြမှာတို့ရဲ့ပတ်စံတွေမသုံးတင်တော့တို့ရောမပြောပြမုန်းကောင်သေးရောအမြဲတိုင်းပင်နေပြီးတော့ဟိုမှာအရန်ပေါင်းဖြစ်တဲ့ဒီလူမြတ်လောကရာပဲတငယ်ချင်းတွေရှိရပေါ့နော်မြို့ပြောင်းမင်းတို့မင်းဆက်တို့ဖြစ်ထုံးတို့တို့နဲ့ဆိုရင်တော့အမြဲတိုင်းပင်နေငိုလဲငိုဖြစ်တယ်တို့နဲ့ပဲစကားပြောဖြစ်တာပါဒါပေမဲ့ပြီးပါပြီဒီကောင်တော့